အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါမနေ့ညတုန်းက Europa League ပွဲပေါ်လေအထူးသဖြင့် Liverpool ရဲ့ Europa League ပွဲမှာဒါ Alexis Maclasa မိသားစုတို့တကယ်ကိုဂုဏ်ယူရတဲ့ proud ဖြစ်ရတဲ့ဖြစ်ရဖြစ်ခဲ့တယ်အဲ့ဒါကအားလုံးသိထားပြီးသား Alexis Maclasa ရဲ့အကူဖြစ်သူက Union Saint ဆိုတဲ့အသင်းမှာကစားနေပြီးတော့သူနဲ့ Alexis Maclasa တို့ကွင်းထဲမှာတကြောပြန်တွေ့လာတဲ့အခွင့်အရေးပေါ့လေသူ့ဖေကတော့သူ့သား၂ယောက်ပထမဆုံးအချိန်အသင်းနှစ်သင်းကိုထိတ်တိုက်ရင်ဆိုင်ရတဲ့အတွက်တော်တော်လေးကိုကြည်နက်လေးရှိတယ်လို့ဆိုထားတယ်ဒီနေရာမှာ Alexis Maclasa ရဲ့အကူဖြစ်သူဒါဘယ်လိုပြောမလဲအကူဖြစ်သူပေါ့လေဒါဒီကစားမက Kevin Maclasa ဆိုတာကလက်ရှိ Union Saint အသင်းရဲ့ဘိုးနောက်ခံလူဖြစ်ကစားသူဖြစ်တယ်ဆိုတော့သူတို့အသင်းက Liverpool ရဲ့ Anfield ကိုလာပြီးတော့ Jurgen Klopp ရဲ့အသင်းနဲ့ရင်ဆိုင်တဲ့အခါပွဲစားပိုင်းမှာတော့ Alexis Maclasa ကအရန်ဖြစ်ပဲပါဝင်ကစားခဲ့တယ်ဒါပေမဲ့လေဒုတိယပိုင်းမှာ Maclasa ကလူစားဝင်လာပြီးတော့ Antonio မှာဝင်လာပြီးတဲ့နောက်ပိုင်းမှာ Alexis Maclasa နဲ့ Kevin Maclasa တို့ကဒါကွင်းထဲမှာတွေ့ဝင်ရခဲ့ပြီးတော့ဒါညီကိုနှစ်ယောက်မှတ်တမ်းသစ်ရေးထိုးနေတာပေါ့လေဆိုတော့အဲ့နေရာမှာပွဲပြီးမှဒီ Liverpool က2ဂိုးပြတ်ပေါ့လေပထမပိုင်းတော့က Ryan Gravenberch ရဲ့ပထမဂိုးရဲ့ဒုတိယဂိုးကတော့ Diogo Jota ရဲ့ဂိုးနဲ့နိုင်သွားတယ်ဒါပေမဲ့လေပွဲအပြီးမှာတော့ Kevin Maclasa ကတော့ဗာပြောခဲ့လေဆိုတော့ဒါဒီနေ့ကကျွန်တော်တို့မိသားစုတစ်ခုလုံးအတွက်အရန်ကိုဂုံယူရတဲ့နေထူးနေ့ရက်တစ်ခုဖြစ်ဖြစ်ပြီးတော့ဒီအတွက်ကျွန်တော်အရန်ကိုဂုံယူမိတယ်အထူးဖြင့်လီဗာပူးလိုအသင်းမျိုးကိုအန်ဖီမှာရင်ဆိုင်ရတဲ့ခံစားချက်အပြင်အဲ့ခံစားချက်ထဲမှာမသူ့ရဲ့ညီဖြစ်သူသူ့ရဲ့ညီကိုဖြစ်သူနဲ့ပါဒါရင်ဆိုင်ခွင့်ရတာကတကယ်ကိုအိမ်မက်သဖွယ်ဖြစ်ခဲ့ပြီးတော့လီဗာပူးလိုအသင်းကောင်းတစ်သင်းနဲ့ကစားခွင့်ရတဲ့အတွက်လေသူ့ဘဝတက်တန်ဖိုးမဖြတ်နိုင်တဲ့အတွေ့အကြုံမျိုးရရှိခဲ့တယ်လို့ဆိုခဲ့ပြီးတော့ဒါလီဗာပူးအသင်းနဲ့တွေ့ဆုံခဲ့တဲ့အပေါ်ကိုကေဗင်ဒါမတ်အလက်ဆာကပြောလိုက်တယ်ဆိုတော့အလက်ဆစ်မက်ကလာဆာကလေဒါဒီယာဒီကမှလီဗာပူးကိုဘရိုက်တန်ကပြောင်းလာခဲ့တာပါဆိုတော့သူတို့ညီကိုနှစ်ယောက်တည်းတကယ်ကိုမှတ်တမ်းဒါတကယ်ကိုဂုံယူရတဲ့အခိုက်အတန့်ပေါ့လေဒီနေရာမှာပွဲမတိုင်ခင်တုန်းကတော့ Alexis Maclasa ကသူ့ကိုဒါ Kevin McAllister ပြောခဲ့တဲ့စကားပေါ့လေအတုံးကဒီငါတို့နှစ်သင်းမဲနိုင်တဲ့အခါမှာ Liverpool နဲ့ Union Saint တို့တွေ့မယ်ဆိုတဲ့အချိန်ထွက်ပေါ်လာချိန်မှာမင်းဘလောက်ထိပျော်ရွှင်နေမယ်ဆိုတော့ငါသိတယ်ဒါပေမဲ့ဒီအချိန်တွေမှာတော့မင်းကိုငါကပွဲအတွက်မှာဒုက္ခပေးဖို့ကြိုးစားမှဖြစ်ပြီးတော့ Liverpool ကစားသမားအဖြစ်နဲ့ရောအဝေးကွေးလာရောက်တဲ့ကစားမတယောက်အနေနဲ့ဒါအကောင်းဆုံးငါတို့ဘက်ကတုံ့ပြန်မှာဖြစ်တယ်လို့ဆိုတဲ့အန်ဖီကွေးမှာလီဗာပူးပေးသက်တည်းရဲ့အရှိန်ဝါနဲ့ပေးသက်တည်းရဲ့အော်ဒန်တွေကိုမင်းကောင်းကောင်းကြားရပြီးတော့ကောင်းကောင်းခံစားရမယ်လို့သူကပြောခဲ့တယ်။တကယ်လည်းဟုတ်တယ်လေလီဗာပူးကအဲ့ပွဲမှာ chance အများကြီးရတာ။အ chance အများကြီးရခဲ့တာ။ရခဲ့တဲ့အချိန်မှာဂိုးသွင်းမသေးကြောင်းလည်းအထူးသဖြင့်ဒါဝင်နူးညက်တို့ဂျိုတာတို့လူးစ်ဒီယက်ဆိုအခွင့်အရေးတွေအများကြီးမှာအများကြီးပဲ။ဒါပေမဲ့လေ Kevin Maclasa တို့ Kevin ဒါ Maclasa တို့ရဲ့အသင်းကဒါပထမပိုင်းမှာ Gravenberch ရဲ့ဂိုးတကူနဲ့ပဲတောက်ခံခဲ့ပြီးတော့မှနောက်ဆုံးမှဒီဘယ်လိုပြောမလဲ Jota ရဲ့ဂိုးပေးလိုက်ရတယ်။ဘာဖြစ်ဖြစ်ညီကို2ယောက်တွေ့တကယ်ကိုမှတ်တမ်းသင့်ပေါ့လေ။ဒါမိဘတယောက်အနေနဲ့လည်းဘလောက်ပျော်ရွှင်လဲ။ပျော်ရွှင်လဲ။အကူဖြစ်သူနဲ့ညီဖြစ်သူ2ယောက်ကိုယ့်ရဲ့သား2ယောက်ကပွဲစဉ်တစ်ပွဲအတွက်တူတူ2ယောက်ရင်ဆိုင်ကြတယ်။ကန်နာက Anfield ကွင်းထဲမှာကန်နေဆိုတဲ့ဒီကိုယူစရာအဖြစ်ပြပေါ့လေအဲ့အတွက်ကြောင့်ဒါသူ့ဖွားငယ်ကလည်းပြောတာနဲ့သူ့သားနှစ်ယောက်အခုလိုမျိုးစုံတွေ့မယ်လို့ဘယ်တော့ကမှမထင်ခဲ့သလိုတကယ်ကိုအိမ်မက်တပွဲခံစားခဲ့ရကြောင်ပြောခဲ့တယ်ဆိုတော့ Alexis Maclasa ကတော့ဒါသူ့ကိုသူ့ရဲ့ညီကိုဖြစ်တဲ့ Kevin Maclasa ကိုနှစ်ကိုပြန်နိုင်တယ်ကံကောင်းကျတော့ Jurgen Klopp သူ့ကိုလူလဲပေးတာအဲ့ဒါလည်း personal ရဖြစ်မှာပါသူ့ကိုနဲ့သူတို့ညီကိုချင်းတွေ့ကျင်တဲ့ကြောင် Ando ကိုထုတ်ပြီးတော့ဒါသူ့ကိုလူစားထည့်ခဲ့တာဖြစ်တယ်။ဘာဖြစ်ဖြစ်ညီကိုနှစ်ယောက်တွေ့ခဲ့တဲ့မိုးမကတော့တကယ်ကိုကြည်နူးစရာဖြစ်ပြီးတော့ဘောလုံးလောကမှာဒီလိုမျိုးတွေအများကြီးဖြစ်လေတော်တော်လေးကိုကြည်နက်စရာပေါ့လေ။အားလုံးကျေးဇူးတင်ပါတယ်။